ငယ်ကြားလုံးမင်္ဂလာပါကျွန်တော်ဒီနေ့မှဆိုရင်ကစုံမုတ်လက်ကောက်လေးကိုလောပြပေးသွားမှာဖြစ်ပါတယ်ရူရူမုတ်လက်ကောက်နဲ့ရှင်ပြီးစားကြည့်တဲ့အခါမှာဆိုရင်ကစုံမုတ်လက်ကောက်ကပို့ပြီးတော့မွားတယ်ပို့ပြီးတော့ကျွတ်တယ်နောက်ပြီးတော့အေးသွားတဲ့အခါမှာဆိုရင်လည်းသူကရူရူမုတ်လက်ကောက်လို့မှာသွားခြင်းလုံးဝမရှိပါဘူးရူရူမုတ်လက်ကောက်ကိုကြော်တဲ့အခါမှာကျွန်တော်တို့မုတ်တောင်းကိုနှက်ပြီးသွားရင်နိုင်၄နိုင်၅နိုင်လောက်နှက်ထားပေးရပါတယ်ဒါမှကြော်တဲ့အခါမှာစီမပေါက်မှာဖြစ်ပါတယ်ရူရူမုတ်လက်ကောက်ကိုတချို့တွေကကြတော့ငပြိုတိလေးအနေငယ်လေးထည့်ပြီးတော့လှုပ်လေးလေးရှိပါတယ်။ဒါပေမဲ့ကစုံမုတ်လက်ကောက်ရဲ့အားသာချက်တစ်ခုကကြတော့ကျွန်တော်တို့မုတ်ကူနေပြီးသွားတဲ့အခါကျရင်၃-၄နာရီနှက်စရာမလိုပါဘူး။အလွန်ဆုံး၅-၅မိနစ်နိုင်ဝင်လောက်နှက်တာနဲ့ကျော်လို့ရပါပြီ။ကစုံကိုအခွန်နွားမယ်။ခွန်နွားပြီးတော့အသုံးလေးလုံးမယ်။သုံးပြီးတော့ကျွန်တော်တို့ဒီရေနွေးငွေ့နဲ့ပေါင်းပါမယ်။ပြုတ်လိုက်တဲ့ရပါတယ်။ခြိုက်တလို့လုံးတော့ရပါတယ်ခင်ဗျာ။ပေါင်းတဲ့အခါမှာဆိုရင်လည်းဤလာတဲ့အထိပေါင်းပြရမှာဖြစ်ပါတယ်ကစုံမုတ်လက်ကောက်လုတ်တဲ့အခါမှာဆိုရင်ဒါကျွန်တော်လုတ်တဲ့အချိုပါကစုံတစ်စာကောင်းငင်မုတ်နှစ်စာဖြစ်ကြပါမယ်ကျွန်တော်ဒီညမှာဆက်မုတ်ထုတ်ပါလို့လုံးဝမရောပါဘူးကောင်းငင်မုတ်နဲ့ကစုံဝယ်ထဲမှာဖြစ်ပါတယ်ကျွန်တော်ကတော့ချိန်ဝင်လေးနဲ့ပဲချိန်လိုက်ပါတယ်။ကစုံကိုဒီညမှာ85 g သုံးပြီးတော့ကောင်းကျင်းမုတ်ကို150 g မှာသုံးပါမယ်။အကယ်၍ကိုယ်မှာချိန်ခွက်မဝယ်ထားဘူးဆိုရင်ကျွန်တော်တို့လှုပ်လို့ရတဲ့အလွယ်လုံးကြီးဟာကစုံကိုဒီချိန်ခွက်လေးကြိုက်တဲ့ခွက်နဲ့တဝက်ထည့်ရင်အမုတ်ကတစ်ခွက်အပြည့်ထည့်ရမှာဖြစ်ပါတယ်။ကျွန်တော်တို့မုတ်ဆနေတဲ့အခါမှာဆိုရင်ဒီကစုံတွေနဲ့ကောင်းကြီးမုတ်တွေနဲ့နှံ့သွားအောင်ပဲအရင်နေပြရမှာဖြစ်ပါတယ်။နေတဲ့အခါမှာဆိုရင်ကစုံကပူလေအတွက်ကျွန်တော်လုပ်တယ်လို့ပဲတစ်ခုခုလေးနဲ့ဇွန်လာမုတ်ခရင်လေးနဲ့ဖိလို့ရပါတယ်။ဒီနေရာမှာကျွန်တော်ကရေနွေးကိုသုံးပါမယ်။ရေပုတ်ပတ်စုလည်းရပါတယ်။ဒါမှမဟုတ်လည်းတော်တော်လေးနွေးနွေးလေးရေကိုသုံးမှာဖြစ်ပါတယ်အားလုံးကိုတမောင်းနေပြီးတော့လက်နဲ့ကင်လို့ရတယ်အပူချိန်နေသားရောက်ပြီဆိုရင်ကျွန်တော်တို့လက်ဖက်နောက်လေးနဲ့စပီးနေပါမယ်မုတ်တာအရင်ချောင်းနေတယ်ဆိုရင်ရေနွေးလေးကိုထပ်ထည့်ပေးပါဘာဖြစ်လို့လဲဆိုတော့ကစုံဦးမုတ်လက်ကောက်လုတ်တဲ့အခါမှာဆိုရင်ကျွန်တော်တို့အဝိုင်းလေးလုတ်တဲ့အခါမှာဆိုရင်မုတ်တာအရန်ချောင်းနေအဆင်မပြေပါဘူးအနှင်းငယ်လေးအီအီလေးဖြစ်နေရမှာပါရေထဲလာလက်လွန်သွားရင်လည်းကျွန်တော်တို့ကောင်းကျင်းမုတ်လေးအနှင်းငယ်ထည့်လို့ရပါတယ်ဒါကယခုလိုအနေဒါဆွဲလို့အနေငယ်လေးပါလာမယ်ပြီးတော့ဒီပျော့ပျော့ဤလေးဖြစ်နေပြီဆိုရင်ရက်လိုက်လို့ရပါပြီရက်ပြီးသွားရင်ကျွန်တော်တို့အခန်းပူချိန်မှာပဲအဖုံးလေးအုပ်ပြီးတော့15မိနစ်နိုင်ဝဲလောက်နှက်ထားမှာဖြစ်ပါတယ်ဒါကတော့ကျွန်တော်မုတ်လက်ကောက်လုပ်တဲ့ဤလေးပါတော်တော်များများကကျွန်တော်တို့မုတ်ချောင်းလေးရအောင်လုပ်မယ်လုပ်ပြီးတော့အရှိနဲ့အနောက်နဲ့ကိုပြန်ဆက်လိုက်ပါတယ်ကျွန်တော်ကဆက်ရပါတော့မကြိုက်ပါဘူးဒါကြောင့်ကျွန်တော်မုံလုံးရေပေါ်လိုပဲအလုံးခက်ကြီးကြီးလေးလုံမယ်လုံပြီးသွားရင်မုံလေးကိုနည်းနည်းလေးပြာမယ်ပြာပြီးသွားရင်အခုလိုမျိုးလက်ညှိုးမှာကောင်းညှိုးနဲ့လူလိုက်ပါမယ်ဒါမှဒီမုံလေးကိုဖောက်တဲ့အခါမှာဆိုရင်ဒီလက်မှာမကတ်မှာဖြစ်ပါတယ်ဖောက်ပြီးသွားတဲ့အခါမှာလက်ညှိုးလေးနဲ့အခုလိုမျိုးလှုပ်ပေးလိုက်ရင်အပေါက်လေးရပါမယ်အဲ့အပေါက်လေးကိုနည်းနည်းလေးချောင်းသွားအောင်လှုပ်ပေးပြီးတဲ့အခါမှာဆိုရင်ကျွန်တော်တို့လက်နှစ်ချောင်းလေးထည့်ပြီးတော့အခုလိုမျိုးလှည့်လိုက်ခါအခါမှာဆိုရင်မုတ်လက်ကောက်ခွေလေးရပြီဖြစ်ပါတယ်။ဒါဆိုရင်မုတ်လက်ကောက်ခွေနေရဆိုရင်ပတ်ချလေးရလေးညင်ညာမယ်ပြီးတော့ဆက်ရလည်းမရှိပါဘူး။စကားမဆက်ကျွန်တော်စကားပြောတဲ့အခါမှာတာဝန်မှုရဲ့တရဲ့အနှစ်ခုကိုမပြီးပါဘူးခင်ဗျာ။အဲ့အရာလေးကိုတော့တစ်ချက်လောက်ခွင့်လွှတ်ပေးပါThank you.
ကျွန်တော်နမူနာကြော်ပြဖို့အတွက်ရိုးရိုးမိုးလက်ကောက်လေးကိုလည်းကျွန်တော်လုပ်ထားပါတယ်။ဒီတိုင်းပဲကောင်းကြီးနဲ့ရည်နွေးနဲ့ပဲနေထားဖြစ်ပါတယ်။နေပြီးတော့ကျွန်တော်အခုလိုပဲမိုးလက်ကောက်ဝင်လေးရအောင်လုပ်ထားပါတယ်။သူကကြတော့တိတိတတ်တာကစုံမပါတဲ့အတွက်မိုးလက်ကောက်လေးကဖြူပွေးနေပါလိမ့်မယ်။အကယ်၍ကိုကလုပ်ထားတာများသွားတယ်ချက်ချင်းမကျော်စားအောင်ဆိုရင်လည်းကျွန်တော်တို့ plastic 8ထဲမှာတေချာထုတ်ပြီးတော့ frozen ထဲမှာလားနဲ့ချီအောင်ထားလို့ရပါတယ်။မုန်းလက်ကောက်ကြော်တဲ့အခါမှာကျွန်တော်တတိထားမိတာကစီအပူချိန်ကိုအမြင့်လုပ်လို့မရပါဘူးစီအပူချိန်ကိုတည်ရန်အတွက်ကျွန်တော်ကဒီလိုမုန်းသားလေးတစ်ခုကိုပြစ်ထည့်လိုက်ပါတယ်ပြစ်ထည့်လိုက်ပြီးတော့ဒီမုန်းသားလေးကအပေါ်ကိုတက်လာပြီးဆိုမှကျွန်တော်တို့မုန်းလက်ကောက်ကွင်းလေးကိုပြစ်ထည့်မှဖြစ်ပါတယ်ကြော်တဲ့အခါမှာဆိုရင်လည်းမီဒီယံလိုဟီပေါ့နော်ဒီအလဲလက်ကဲအောက်လေးကိုနည်းနည်းလေးချော့ပြီးတော့မီအီအီနဲ့ပဲကြော်ပြရမှာဖြစ်ပါတယ်အကျညီစီဖို့အတွက်ကျွန်တော်တို့ကြားထဲမှာတော့ဟိုဘက်ဒီဘက်ကိုလှမ်းပေးရမှာဖြစ်ပါတယ်ကြော်နေနေမိအားအရန်ပြင်းလာတဲ့အခါမှာဒီမုတ်သားတွေကအရန်ပွာလာပြီးတော့စီပေါက်တက်ပါတယ်အဲဟာဆိုရင်တော့ကျွန်တော်တို့မီးအားကိုပြန်လျှော့လိုက်မယ်ပြီးသွားရင်အဖုံလေးတစ်ခုနဲ့အုပ်ထားလိုက်မယ်အဲဟာဆိုရင်စီပေါက်တာတတ်တာမှာမှာစီပေါက်မပေါက်ဘယ်လိုသိနိုင်လဲဆိုတော့မုန်းလက်ကောက်ထဲမှာဒီပူစီပေါင်းတွေကအကြီးကြီးထလာပါလိမ့်မယ်ဒီစီရဲ့ပူစီပေါင်းတွေပေါ့နော်အဲဟာဆိုရင်စီပေါက်တော့မှာဖြစ်ပါတယ်ကောင်းဆုံးကတော့အဖုံလေးတစ်ခုရှိမယ်ပြီးသွားရင်စီကိုမီးအေးလေးနဲ့ပဲစိတ်ရှိလက်ရှိလေးကြော်ပြီးရင်တော့အရသာရှိပြီးကျပြင်းသားကျွတ်ကျွတ်လေးနဲ့အသွင်သားမွားမွားလေးနဲ့မုန်းလက်ကောက်ကြော်ကိုရရှိပြီးဖြစ်ပါတယ်။စောဓာတွေပါရင်မထည့်တာပဲနဲ့တဘာဝကစုံလေးနဲ့လှုပ်ထားတဲ့အတွက်ကြောင့်လည်းမုန်းသားကအပြင်လိုမျိုးပွားကျွတ်ကျီမဖြစ်ပဲနဲ့မွားမွားလေးနဲ့စားကောင်းနေမှာပါ။ကျွန်တော်ကထဉ်ညံ့ရေကြိုးအားမှာပြင်းတာနဲ့အခုလိုမျိုးပြားရည်နဲ့ပဲတူစားလိုက်ပါတယ်ပြားရည်နဲ့လည်းအရင်ကလိုက်ပတ်ဖို့ရှိပါတယ်ကျွန်တော်ဗီဒီယိုလေးကိုအဆုံးထိချစ်ချူပေးတဲ့တငယ်ချင်းအားလုံးကိုကျေးဇူးထူးပဲတင်ရှိပါတယ်ဒီ Cook4K1 YouTube Channel လေးကိုအခုမှလာရောက်ချစ်ချူတဲ့တငယ်ချင်းတွေအားလုံးလည်း Subscribe လေးလုပ်ပြီးတော့အားပေးသွားပါအောင်ခင်ဗျာတငယ်ချင်းအားလုံးချမ်းမွှေးပြည့်စုံကြပါစေ Bye bye ရီယိုမုန်းလက်ကောက်ကိုကျွန်တော်ဆော်ရိုင်းပိုင်းမထည့်ထားတဲ့အတွက်အပြင်ကအခုလိုမျိုးမှတောင်းတောင်းနေဖြစ်နေပါတယ်ကျွန်တော်ကြော်ကြော်ပြီးချင်းကိုအလိုမျိုးလှုပ်လိုက်တို့အတွက်အယောင်ပူပါတယ်